Minglawa kemya. Okay, minglawa. Dini jenaru apa jerawai paling sedih tu sih ini bom ya. No jenaru dini jenaru wainya jenaru tu ada dari pekhobi atau dini apa jerawai mac rapjo mac cipare. Okay. Okay. Jual lade aku lule cilang mesir bawa kemya. Okay. Ni lina mana mesir? Jenaru ni mana ini ada sama cuit itu ya online pih pihare. Okay, wan ini. Okay, aku mesir. Jenaru ni mana yang cilang pojo tahu gua ngazat tau ye. โอเคดูดิอากาศอุ่นเย็นออกไปบ้างเลยโอเคครับครับเนี่ยโอเคครับเอาจันทร์นี้มาเลยสิอากาศธรรมชาติดีๆอ่ะอังสมบูรณ์โอเคครับครับเนี่ยโอเคครับเรื่องราวมิงลาบครับเนี่ยอารมณ์มิงลาบครับเออกูเย่ออกูยี่เว่อุ้งสาวมีบ่เลยจันทร์รู้ว่าซีซั่นมีบ่เนี่ยโอเคจันทร์รู้ที่เนี่ยมารู้เย่อยู่อ่ะอากาศนี้เสียเสียไปเลย เนี่ยมาอยู่อ่ะฉันเอาอากาศนี้อยู่บ่เนาะเราแต่งเนี่ยตีสีเดลเลยเราแค่เรื่องเนี่ยชอบแบบนี้ออกมาที่เราเสียดายสุดเลยยาสีก็จะเดลเลยเราจูดากันยาเดลเลยเราพยายามวันนี้เนี่ยขากันดากันยาเลยสุดเลยกูฉันว่าเนี่ยพี่ออกมาแต่แกเสียดายสุดยาเรื่องเดียวเนี่ยกูฉันว่ามีเมียเป็นตัวบีบมาโอเคว่ะจริงจริงอารมณ์เลยตีอาอารมณ์บ่โอเคว่ะโอเคว่ะฉันเอาปรมาอุดรนี่เนี่ยเราเดีย จันทร์รู้ตบาเล็บผู้วิโดยเนี่ยจันทร์รู้กองสุ่มผู้ปรมาอุดรจันทร์รู้ในนี้มีตบาไหมกองสุ่มผู้เป็นคนนี้เราก็เชิญสักการ์เกิดจันทร์รู้เชิญสักการ์ได้รอที่เจ้าหน้าอาซาบวยรอทางกัวกุเซติเจ้าหน้ายังคงได้มาเจอมาเลยกุเซติกันในซาบิโอเจ้าหน้าบวยรอวันนี้พี่ท้าวเช่ามาเจอไหมมาเจอกระซาบิมาไต่หนีมารอทางกัวกุเซงาซาดาวัน อันนี้มาจนสมุดเลยยืนยันเนี่ยงานเนี่ยไอ้สมุดเลยยืนยันอันนี้มาปนากรวิจารณ์เขาแก่เสบียกระจายกันแล้วเขาแก่นัทท้องคนเราที่บอกเขาแก่เขาแก่ดีเจ้าหน้าอากาศบริโภคสุรากาโรจนรู้ที่แกเส้นแบ่งเวลีหรือเปล่าเนาะที่แกคู่จนรู้ในงานกรรมมาแบ่งมีจ่าได้ที่แบ่งเวลีปงตระหนี่เลยบอกเขาแก่ที่แกเชื่อใจกันดูอะไร บีบว่าบีบเป็นเอาบีเป็นเนี่ยแต่ดีรูปใจเมื่อไรดีใครก็ได้กันมาได้หรอใช่กันหรือทราบใจเนี่ยจ้าเราบอกไอ้ใช่กันมาใจเนี่ยรู้ว่าที่ตอนนี้เนี่ยชื่อซีสุดเลยยากเกินดีละโอเคตอนนี้พอเราคุยเสร็จมาจ้าวเลยน้าตอนนี้เช้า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 เช้
ပါဘောเนาะဟုတ်ကဲ့ပါဒီလက်အဆင့်မြင့်ပြီးတော့မှကျွန်တော်တို့ဒီတိုင်းနေပြည်နယ်ကို95ခုနှစ်လောက်မှစကတ်ခဲ့တာဘောเนาะဟုတ်ကဲ့95မှာစကတ်အဲ့မှာရောရှင်စိတ်တွေရခဲ့သေးလားအဲ့မှာတော့တိုင်းကြီးမှာတော့ရှင်စိတ်တောက်လျှောက်ရပါတယ်ဆိုရအကောင်းဆုံးစုတွေပါရောအကောင်းဆုံးစုက96မြောက်ခီးသွားနေမှာရတယ်ဟုတ်ဒါတော့ကျွန်တော်တို့တဖြည်းဖြည်းလေးအဆင့်မြင့်လာတဲ့တိုင်းနေပြည်နယ်အဆင့်ကိုရောက်ရှိသွားတာဟုတ်ကဲ့ပါဟုတ်ကဲ့ရောက်ရှိသွားပြီးတော့မှဆက်လက်ပြီးတော့မှဒီဝန်ကြီးဌာနလေရွေးစဉ်တွေဖြစ်ခဲ့တယ်ဟုတ်ကဲ့ပါဝန်ကြီးဌာနလေရွေးစဉ်ဆိုတော့ဆက်ဘူးတက်လေရွေးစဉ်ဟုတ်နောက်ဘာနာခွန်လေရွေးစဉ်ဟုတ်ကဲ့ဒါအဲ့ဒီမှာတွေကတော့ဒီဘာနာခွန်ဆိုတဲ့လိုက်တာတစ်ခုပါပေါ့နော်ဟုတ်ကဲ့ပါဟိုစေစိတ်တွေကအများကြီးရရှိခဲ့တယ်ကျွန်တော်တို့အဖွဲ့ချုပ်ကပဲကျင်းပပြီးခဲ့တဲ့ပြိုင်ပွဲတွေဖြစ်တဲ့အတွက်ဟုတ်ကဲ့စေစိတ်တွေကလည်းရရှိခဲ့မှာပါပဲဟုတ်ကဲ့တော့ဒါတော့အထူးမေးစရာမလိုတော့ပါဘူးဟုတ်ကဲ့ပါဆက်လက်ပြီးတော့ပေါ့နော်ဒီသားအနေနဲ့ဒီမြန်မာလူရေးစဉ်အာဂဒသမားတယောက်ဖြစ်နေရှင်သိတ်တွေရရှိခဲ့တဲ့လူဆက်ပြီးတော့နည်းနည်းလေးမြင်ပြပေးသွားမယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ဒီရှင်သိတ်တွေမရယူခင်မှာဒီအာဂဒသမားတွေရဲ့စားဆောင်ချက်လေးကိုလည်းကျွန်တော်ကအချက်လေးတင်ပြပေးသွားအောင်မယ်ဟုတ်ကဲ့ပါခင်ဗျဒါလို့လဲဆိုတော့ကျွန်တော်တို့ကဒီပြိုင်ပွဲမဖြစ်ခင်မှာကျွန်တော်တို့ဒီအရှိတော်အာရှစီးကိန်းပြိုင်ပွဲမှာမြန်မာရိုးကချင်းလုံးအာဂဒါနီပါဝင်လာအောင်ဟုတ်ကျွန်တော်တို့အဖွဲ့ချုပ်နဲ့ဒီအာဂဒါသမားတွေနဲ့ပူးပေါင်းပြီးတော့မှဟုတ်လက်တွဲပြီးတော့မှနိုင်ငံတကာကိုစည်းရုံးခဲ့တာလေးတွေဟုတ်ကဲ့ဒီတင်တန်းလေးတွေပို့ချခဲ့ရတာလေးတွေဟုတ်ကဲ့ဒါလေးတွေကိုကျွန်တော်နည်းနည်းလေးအရင်ဦးဆုံးလေးမေးသွားပါမယ်ဟုတ်ဒီကျွန်တော်တို့ဒီမြန်မာပြည်ကချင်းလုံးအာဂဒါနီကိုပေါ့နော်နိုင်ငံတကာပြိုင်ပွဲဝင်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့ကဥပဒေတွေရေးဆွဲရပါတယ်ဟုတ်ကဲ့ဒီဥပဒေရေးဆွဲတဲ့အခါမှာလည်းကျွန်တော်မြန်မာနိုင်ငံချင်းလုံးအဖွဲ့ချုပ်အနေနဲ့ကျွန်တော်ကိုယ်တိုင်ပဲအဲ့မှာ
ဥပဒေရေးဆွဲကော်မတီဥက္ကဋ္ဌအနေနဲ့တာဝန်ယူတော့နိုင်ငံတကာကိုထိုးဖောက်ဖို့အတွက်ဒီဥပဒေတွေရေးဆွဲခဲ့ပါတယ်ဟုတ်ကဲ့ပါဒီဥပဒေတွေရေးဆွဲပြီးတော့ကျွန်တော်တို့ဒီအာဂါသမားတွေနဲ့အတူကျွန်တော်နိုင်ငံတကာမှာရှိတဲ့အခြေအောက်အာရှစေနိုင်ငံကိုကျွန်တော်တို့ဟုတ်ကဲ့ဒီဥပဒေတွေရေးဆွဲပြီးတော့ကျွန်တော်တို့ဒီအာဂါသမားတွေနဲ့အတူကျွန်တော်နိုင်ငံတကာမှာရှိတဲ့အခြေအောက်အ
ชาพวนะดูတော့ဒီကိုအောင်နိုင်ဖြူอ่ะဟုတ်ကဲ့ပါလာခဲ့တာဘုရားဒါတွေကဟုတ်ကဲ့လေရွေးစင်တွေရဲ့ပြိုင်ပွဲမဖြစ်ခင်မှာကြိုးစားမှုလေးတွေပေါ့ဟုတ်ကဲ့ဘုရားတို့တွေကဟိုနိုင်ငံကျွန်တော်တို့နိုင်ငံမှာဒီအာဂဒာနီးရကျွန်တော်တို့ပဲခတ်ကြတာဟုတ်ကဲ့ပါနိုင်ငံတကာပါဝင်လာနိုင်အောင်ခတ်နိုင်မှုအတွက်ကကျွန်တော်တို့ကသွားစီရုံးပါဟုတ်ကဲ့ပါခတ်ကြတော့မဟာသူတို့ကခတ်နိုင
ဆိုရင်သူတို့ကလည်းတင်ပေးခဲ့ပါပေးခဲ့ပြီးတော့ဟုတ်ကဲ့ဘို့တော့ကိုယ်နိုင်ငံမှာကိုအာကစားနည်းကိုသူတို့ပြပါဝင်မှပြိုင်ပွဲရဖြစ်မှာဟုတ်ပါဘူးနေတော့ပြိုင်ပွဲဝင်၄နိုင်ငံပါဝင်မှကျွန်တော်ကဒီအာကစားပွဲကလုပ်လို့ရတယ်ဟုတ်ကဲ့ဆီကိမ့်ပေါ့နော်ဆီကိမ့်ပါပေါ့နော်အဲ့တော့သူတို့ပါဝင်လာအောင်ခတ်ဖို့အတွက်ကလည်းသူတို့အရင်ဆုံးလေ့ကျင့်ပေးရမယ်ဥပဒေတွေနားလည်
rule and regulation gule shin pya de mi lo alak kat gele ne le si yong ne okay ba eh jao chano amyo myo si yong mi lo chano lo di agada tama le ye che wu yu wa lo okay ba taw lo mnu kaung khat pya lu lo sai wet taw kaung khat pya okay eh ala mnu le chano lo ga hu swet saw la ka ja lo no ai chain ma di agada tama le di adika khan kan na pa wen ma le okay ba da lu lo so yin le ကို အောင်ဆုံးဖို့ ဆိုရင် ကျွန်တော်တို့နဲ့အတူ ကျွန်တော်နဲ့အတူ 4 နိုင်ငံပေါ့ နော် ဟုတ်ကဲ့ တော်တော်လေး ကျွန်တော်တို့ ခက်ခဲသားခဲ့ရပါတယ် ဟုတ် ပြီးတော့မှ ကျွန်တော်တို့က ပြန်လောက် ရလဲ ဆိုတော့ တို့နိုင်ငံတွေ ကျွန်တော် နီးပြားတွေ ပြန် လွတ်ပေးတယ် ဟုတ် ဆိုတော့ မြန်မာ နိုင်ငံ နေ ပြီးတော့မှ နီးပြားတွေ လွတ်ပေးတယ် ဟုတ် ဟာလာ ဒိုင်သူကြီးတွေ လွတ်ပေးတယ် အမှတ်တွေ ခတ်တက်လာအောင်ပေါ့ နော် ဟုတ်ကဲ့ အဲ့လို လွတ်ပေးခဲ့ရတယ် ဟုတ်ကဲ့ ပြီးတော့မှ တို့ ခတ်တက်ပြီဆိုမှ ကျွန်တော်တို့က 2013 စီးကိန်းမှ အရှင်ပြည့် ဆောင်ရွက်ကြတော့ ဟုတ်ကဲ့ အရှင်ပြည့် ဆောင်ရွက်တဲ့အခါမှာတော့ ပထမဆုံးကျွန်တော်တို့မြမရိုးကချင်းလုံးအာကစားရဲ့နိုင်ငံတကာပြိုင်ပွဲလို့လည်းပြောလို့ရတာပေါ့နော်အဲ့မှာကျွန်တော်တို့ကပြိုင်ပွဲရှစ်မျိုးကျွန်တော်တို့ဝင်ပြိုင်ခဲ့တယ်ဝင်ပြိုင်ပြီးတော့ကျွန်တော်တို့က 阿拉的嘛卡扎的叫了某的。OK。我们今天我们的格拉达马里的那，我叫的，三三五的叫，牛的米白话嘛，撇开。撇开。哦，OK。撇开了，今天我去的那，人家云南去了，不是？OK。啊，云南嘛，来不？喏。OK。啊，哦，那么，哎，了，奥苏木啊，第四个白话嘛，属于那库亚的。那啥子东？云南的嘛，今天属于那库亚的。库亚喏。今天库亚的，他拿话的不？拿。拿比较多啊。 ဒီပရော်ဖက်ရှင်နယ်ဟုတ်ပါကျွန်တော်တို့အလက်ခတ်တိုင်ပွဲတွေကိုတနိုင်ငံလုံးမှာနိုင်ငံလုံးပတ်ပြီးတော့ခက်ခဲတာဆက်ကစားတာပေါ့နော်ဟုတ်ကဲ့ဖိတ်ဖိတ်လိုက်ကစားတာပေါ့ဖိတ်ပြီးတော့လိုက်ကစားခဲ့ရတာပေါ့နော်အဲ့ချိန်မှာပဲကျွန်တော်တို့ဒါကတော့ဟိုမြမယူဟာချင်းလုံးမှာရောဖြာအာဂဒါနီတွေမှာရောရှိပါတယ်ဟုတ်ကဲ့ကျွန်တော်ဂူရူကြီးလို့ဆိုတဲ့ဒါဟိုနေအမြီလေးပါရရှိ
guru ni lo tu kau kaya ni ti orang tua, awam ni muri ni jaga ni. Aku lo tua, tapi ni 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 jalan lo ni. Ini nabi lo, tapi ni ni mui lo, yang ni tempe ni yang ni siapa no? Dah lo, kau semua kena ni ni ba. Kau awak no, kau semua, pe, ini ni asal lo, wanjing lo kerja ni. Cuma aku seni dah lo ni, mahu lo pe lo tu, po lo tu. เช่นก็ซ่าเส้นนี้ตาลูกเดียวซ่าโอเคแล้วอุ้ยเสียอันนี้เนี่ยปลุกยานแล้วอุ้ยเสียเราพี่เนี่ยอ๋อไปไหวจิ้มอยู่ชีเดียวใช่ไหมอ๋อโอเคป่ะโอเคแล้วคุณเลชี่ก่อนเนาะที่เช่นเราบอกที่เรายุ่งในบัวเราหน้าอยู่ป่ะโอเคอ่ะคุณบอกเลชี่ที่เต้นนั่นนี่ไปเราพูดนี่ได้ป่ะเต้นนั่นเยอะตัวเราจะเราคุยอ่ะไปก่อนเวรีมาไม่มาโอ้เนี่ยมันนี่อันนี้ไลฟ์อยู่ไปก่อนเลยนี่ไลฟ์เลยก็ซ่าเนี่ยเราไอ้นอตติ้ง
အဲ့လိုတော့ဟိုတေချာမတင်ဖြစ်ပါဘူးဟုတ်ကဲ့ဒီလိုကြောက်တဲ့နေရာမှာချင်းမင်းအောင်တည်ကျင်တဲ့လူတွေကြာရင်တော့ရောက်တဲ့ကတော့ဟုတ်ကဲ့ပါခင်ဗျာကောက်ဆုံးမှုအဖေဥမောင်မောင်တော့သူကတော့တင်ပြီးနေတယ်ဗျာရှင်းစီကတော့မလေးမှာဖေကတော့ကလေးတွေမွေးထုတ်ပြီးတော့ခုဆိုရင်ပြည်စမာရောက်ဟုတ်ငါ25ရောက်လောက်ရှိတယ်ကလေးတွေတည်ကျင်တင်ကြပြီးနေဟုတ်ကဲ့ပါခင်ဗျာဂျပန်ကြီးတွေပါလေဂ
American ni baru kono tu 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 mesti nyawa. Oh, no, aku si kain mah kau nengah si kain lodo. Mian nengah gua tu tempi aje cima mana. Kaya kaya tempi kaya lah. Tuh tuh ni, cuman ni jauh, matu jauh. Nah, tuh nah le awal no, tu cah ni sendiri juga piat piat. Okay. Ayah bila mah kau suya semua, Allah bila suami bila lekap dia. ตัวนี้เราก็สิ่งจิ้มบ้าไม่ได้ไงเพื่อนๆตัวนี้เราเล่าว่าเนาะเราจะดูได้เป็นแม่มาไหมเพราะเราได้สูรเราจันทร์เราอากาศนี้ยาไอ้เชนเราจันทร์เราดีไปเจอเนี่ยจันทร์เราตัวเองตัวอะไรได้เราไปเจอเนี่ยตัวเองตัวเราจันทร์เราดีเชนเราอากาศนี้ยายามาไหนงานมาไปพอเจอสูรสิเดียวโอเคที่ก็อาชามาจันทร์เราดีเชนเราพอเจอสูรไม่สิเดียวไม่สิเดียวด้วยจันทร์เราจะไปเมื่อเจ้ามาเกินไม่ยากเลยโอเคที่ไม่ยากเลยด้วยจันทร์เราอ่ะ ที่ไปเจอเช่นอากาศนั้นมีวิโรมาจันทร์รู้ว่าที่เป็นเมืองเชียงบ่ายแก่ยาละไอ้เราจันทร์รู้ไหมเช่นดาวนี่จีมาเลยเอาดาวนี่จีมาเลยสอดที่อากาศนี้ยังมาอรุณยังอยู่ยังเสียอากาศนี้ยังมาอยู่ยังจูบปอกตัวมาอรุณจะซีตัวมาอรุณที่สวยยังละจันทร์รู้ตัวเอ็มดันเทงวิโรมาจันทร์รู้ที่เชียงบ่ายที่เป็นเมืองนิสเนติวเลวานะจันทร์รู้ว่าสุดแล้วตัวจันทร์รู้ว่าตลอดเลยอยู่เทียนยาเลยช่วงที่กูรู้เลยลูก ดีกูอยู่อาเชนทุกพี่ตัวมาอู้มาอุบมาจันทร์รู้ฮัลโหลเชนเราว่ามีจ้าเด้อสาวจันทร์รู้นี่อ่ะไปเจอเนี่ยมาดูซะจันทร์รู้ว่ามาบีก็เชนเราไม่จ้าเอาขัดอ่ะไปเจอว่าจ้าเอาขัดอ่ะไอ้เราในนั้นที่ย้อนทุกตัวมาเลยสวยงามสวยงามด้วยจันทร์รู้ว่าไอ้เชนมาจ้าตัวอย่างเลยจ้าตัวเลยเลยเอาที่เชนมาทุกคนยืดจิ้วจ้าว่าเลยด้วยแต่มูบเราสีมาเลยสูเราจันทร์รู้ว่ากระเป๋าทุกอย่างดี ดามาตัวว่าโอ้เจ้าหนูลีซ่าออกมาจ้ะดามุไต้เลมินเนตัวอะไรวะที่เจ้าหนูเป็นเวสเซนเนอร์ตัวอยู่ด้วยมาตัวนู้นเรือดูแลข้าลานายเอาข้าลานายวิโรเจ้าหนูดีเจ้าหนูอยู่ว่าอากาศเอาเลยเช่นเนี้ยรู้ลานายเอาทำหูท่านายเอาเจ้าหนูว่าอุบลีวังดูเจ้าหนูจะมาดีมาสวยเจ้าหนูดีทั้งเนี้ย จะจ่อเราคู่บริจีสวยแก่เมื่อเราดีบริเลยจะน่าสิมาชิบิดาไปเบลเบลีไปได้ไหมอารมณ์เขาเมื่อในงานดีเนี่ยมาในงานมาชีเดียดปัญญาชินเนี่ยโกงข้อว่าเลยเขาอยู่มาดีบริชาบยาเขาเลยสอจะน่ารู้ดูแลรู้รวยมาด้วยอ่ะอันนี้ย้อนแค่เราอยู่เอาเพื่อสีดารู้ป่ะเพื่อมาดูอารมณ์แบบปัญญาชินเนี่ยโกงข้อเขาสีวิริลุกเดี๋ยวเราจะเอาดารีชาบยาอารมณ์เซมเบียบีลาเซมเบียบีสุมาจะน่ารู้ กระเป๋าแบบนี้ลงมาดีดีซีโอวีดีเซนดีอุบลีดีบิวเกียร์ละโอเคครับถ้าตัวนี้เลยเป็นแม่ลูกว่าแม่ลูกว่าเนาะตัวนี้เลยสิ่งที่ชอบมาว่าอ่ะยังเป็นแม่มาเลยเป็นแม่มาเนี่ยไม่ยามีเนี่ยลูกว่าเลยว่าลูกเราชอบยามาลูกยานาตะคุเรนเนี่ยมูอิงเล่ลูกยามดีเลยฮัลโหลอิงเล่ลูกยามเนี่ยข้ามาเลยจันทร์รู้ว่าลูกพิเศษจริงเลยลูกสุดหรอจันทร์รู้อยู่ว่าอากาศนี้อยู่จันทร์รู้เอาจงดงลีบอบยาหรอโอเคครับครับจันทร์รู้อยู่ว่าอากา
ဟုတ်ကဲ့ပါခင်ဗျာဒါကိန်းဘောလို့ပါလို့ကျွန်တော်တို့ကမသုံးချင်းလုံးလို့ပဲသုံးတယ်အော်ဟုတ်ကဲ့နောက်ပြီးတော့ကျွန်တော်တို့ချင်းလုံးကဒီချိန်နဲ့ရက်လောက်ထားတယ်ချင်းလုံးဟုတ်ကဲ့ချိန်နဲ့ရက်လောက်ထားတယ်ချင်းလုံးဖြစ်တဲ့အတွက်ဒီချိန်နဲ့ရက်လောက်ထားတဲ့ချင်းလုံးကိုပဲကျွန်တော်တို့ကခတ်မယ်ဟုတ်ကဲ့ဟဲ့လားဒါသူနိုင်ငံတွေကပြောတာပေါ့เนาะမှာအဲ့ကြောချင်းလုံးနဲ့ချ
ဒီဇောပြန်လောက်ရတယ်။ဒါချင်းလုံးဆိုရင်ချင်းလုံးရဲ့အတိုင်းတာလေ။ဟုတ်ကဲ့ပါ။လေးကျင်းဆိုဒီလေးကျင်းပဲရှိရမယ်။အော်ဟုတ်ကဲ့ဟုတ်။အဲ့တော့ကိုကျွန်တော်တို့ကဒီတကယ်ကိုရွေးချယ်ရတယ်။မှာကျင်းမဲပြရေဆိုးနေတဲ့ကျင်းဆိုနေတဲ့လေးမယ်။လေးပါမှာ။နေပူနေတဲ့ကျင်းဆိုနေတဲ့ပေါ့။ဒါမျိုးမဖြစ်ရဘူး။ဟုတ်။ကြိုက်တဲ့ချင်းချင်းလိုက်ဒီချင်းလုံးကဒီလေးကျင်းနဲ
အဲ့လိုမျိုးဖြစ်အောင်ကျွန်တော်စူးစမ်းပြီးတော့လုပ်ခဲ့တာပေါ့နော်အပင်ကြီးအတွက်ကအစအကျွန်တော်နိုင်ငံမှာဆိုရင်ခုလေးပင်၅ပင်၁၀ပင်၁၁ပင်ဒီခတ်ကြတယ်ကျွန်တော်ရှိမှာမဟုတ်ဘူး၇ပင်နဲ့၈ပင်နှစ်မျိုးပဲနိုင်ငံတကာကိုဖောက်ထားတယ်ဟုတ်ပါဘူးဒါမှချက်တွေယူထားတယ်ပေါ့နော်အဲ့လောက်ထိကျွန်တော်တို့မှတိုင်းတာတွေလုပ်ရတယ်ဟုတ်ပါဘူးဒါမှဟိုဒီကိုအာကသာတန်ဖိုးရှိမ
ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဒါတော့ဟိုဘယ်လိုကွန်လဲဆိုဟိုငနေအကောင်ဆုံးမှုတဲ့ဆိုင်တော့နည်းနည်းနောက်ကြလာပေါ့ခက်တာဆိုလို့ချိန်မှာဒါတို့ခက်ရောက်တဲ့အခါလာကြတော့ဒီကျောင်းသားအကလာဘွဲတော်မရှိတော့နော်မရှိတော့ဟုတ်ဒါတို့ကကြတော့တိုင်းနေပြီနေစတင်ခက်ကစားကြရတော့နော်ဒါတိုင်းနေပြီနေဘယ်နှခုနေမှာစားခက်2006နဲ့2009ကစားကြတော့ဒါကြောင့်တော့ဘယ်နှခုနေတော့ခက်ခဲ့ งานนี่หลอกดอกคักแกอืองานนี่หลอกดอกคักแกอันนี้หลอกมาฮะอันนี้ชวยเสิดดิยากแกดิล่ะชวยเสิดดิยากแกดิชวยต้งสู่บ่งวยนะสู่ยากแกอะกองต้งสู่ก็ยากแกดิล่ะยากแกกองต้งสู่เลยยากแกบ่เต็มมาบ่เต็มใจม้วนมาอ้องต้งดิยากแกไอ้อย่างนี้ตัวมาตาตาโหตัวจ้ะดอกเนเนทูจ้ะดิตะเฉ็บบ่จนอําเนินดิเปาะๆบ่เนาะถูกต้องครับตัวอ่ะบ่รู้ผิดเลยซอดีป่ายม้วนดิขัดนี่แหละเฉิงเนี่ย professional မင်းသားဖြစ်နေတဲ့အချိန်နဲ့ဒန်းတူလောက်ရှိတယ်။အော်သူ professional မင်းသားဖြစ်နေတဲ့အချိန်မှာဒီပြိုင်ပွဲတွေကစခတ်နေရတယ်။အချို့ကျတော့နည်းနည်းအကောင်ဆုံးကကျောင်းသားအနေနဲ့တက်ပြီးတော့မှဟာပြေးပြေးနဲ့ ดูโดนเนี่ยเงเงเลเนี่ยตัวเองก็เนาะโอเคแล้วตัวที่ไดนี่บีเนี่ยขัดนี่ได้เฉยมาเลยตัวโปรเฟสชั่นแนลเมนไลน์ตะแกเนี่ยดิปัดขัดเลยอ่ะอยู่ออนไลน์ภูออนไลน์ภูสุดาขึ้นนี่ป่ะเนาะเอ่อဒီมาแล้วอัจฉะเลยจนเราทีเนี่ยเราดูที่ชิ้นลงเนี่ยนามเลนี่ป่ะถ้าเปลี่ยนแล้วพอทุบไปจนน่ะแล้วป่าลูกอ่ะโอเคครับต้านนามเลยอ่ะวาทนาลุเลยออกซูมูครับ ตัวเนี่ยเงเงเลเนี่ยตัวเองก็เนาะโอเคแล้วตัวดีไอ้นี่บีเนี่ยขัดนี่ได้เฉยมาเลยตัวโปรเฟสชั่นแนลเมนทาร์ผมเนาะโอเคตัวจะดอกกันวนลุเลยออกซูมูครับตัวนั่นแหละอ๋อดีวาทนาลุเลยวาทนาลุเลยออนไลน์ครับโอเคแล้วหลุมโหลนี่ตัวเราก็ชิมมาชิมเมนเมนนี่เลยสู่แล้วไอ้หลุมโหลนี่สิได้มาเชซานีรู้ครับที่ชิมเมรู้โอเคซานีเมรู้เอ้อไอ้หลุบ่ดาตัวเราบ่ให้กะเลยนะตัวเราเนี่ยยกกะบ่ให้เลยนะที่ตัวเนี่ยตะแกทุจนะเมน
ဒီဥရုနဲ့ပဲဒီနိုင်ငံတွေပတ်ပြီးစီဝေးတယ်မှာပါခဲ့သေးတယ်เนาะဟုတ်လေးနိုင်ငံလေးနိုင်ငံเนาะအပဲနိုင်ငံတွေလည်းပြောပြပါဘူးထိုင်းကမ္ဘောဒီးယားလာအိုပြင်းတယ်ဒီနိုင်ငံထိုင်းကမ္ဘောဒီးယားလာအိုရပြင်းတယ်ဒီနိုင်ငံကစီဝေးထွက်ရပါတယ်ကျော်လာကခုနလူမျိုးပဲပေါ့ဟိုနိုင်ငံတော့ကစားပြမယ်တင်ပေးမယ်ဥတည်လေးတွေပြမယ်ပေါ့ ပါပါလောင်းစေကွန်စားစေကွန်စားခေါ်ရတာဟုတ်လားသူတို့ဆောင်ခဲ့သူတို့ရဲ့ဟိုအကျိုးပြုချက်လေးတွေပေါ့နော်အားရတယ်မှာကျွန်တော်တို့ကသူတို့တရွေးစဉ်အဖြစ်တရွေးစဉ်အဖြစ်စကန်သွင်းလေးချင်းခဲ့ကြတာပေါ့နော်ဟုတ်တယ်ပါအားလေးချင်းပြီးတော့မှသရွှေပဲတစ်ခုရခဲ့တယ်ရွှေ၅ခုငွေတစ်ခုဟုတ်တယ်2017တုန်းတော့အင်ရှင်စီးကိန်းတော့ရွှေ၂ခုဟုတ်ကဲ့နောက်အခု2023ကမ္ဘောဒီးယားမှာတော့ရွှေတစ်ခ
ဟုတ်ကဲ့အဲ့တော့23နောက်23မှာကျွန်တော်အင်ရှင်အင်ရှင်ပြီးတော့2025ဆက်ငါးဆင်ကာပူစီဂိမ်းမှာကျွန်တော်တို့ကစက်ပါသွားတယ်စက်ပါသွားတယ်နောက်စက်ခွန်စက်ခွန်မှာတခါစက်ပါသွားတယ်ပါပြီးတော့2029မှာကိုဗစ်နဲ့ဒါနားတဲ့အချိန်မှာကျွန်တော်မပါခဲ့ဘူးတခု2025ပြန်ပါခဲ့တယ်ဟုတ်ကဲ့2025ပြန်ပါခဲ့တဲ့အချိန်မှာကျွန်တော်တို့ဒီ2025မှာလုပ်တဲ့ဟိုဒုတိယအကြိမ်ပေါ့နော် ဒီအကသားပြိုင်ပွဲမှာမြန်မာချင်းလုံးရဲ့နိုင်ငံတကာပြိုင်ပွဲမှာတော့ကျွန်တော်တို့ရွှေနှစ်ခုပဲရခဲ့တယ်။နှစ်ခုပဲပြိုင်ရတာ။ဟုတ်ပါဘူး။အမျိုးသားပြိုင်ပွဲပဲဖြစ်ခဲ့တယ်။ဟုတ်ကဲ့။အမျိုးသားကြီးပဲပြိုင်ခဲ့တယ်။ဒီဘက်မှာသားဆူရရတယ်နော်။ဟုတ်တယ်။အဲ့တော့ဒါကတော့အမျိုးသားပြိုင်ပွဲပြီးတော့2029ဟုတ်ကဲ့။ဒီမလေးရှားစီဂိမ်းမလေးရှားစီဂိမ်းမှာလည်း
ညီမကျွန်တော်အာကသာပါဝါသေးတယ်ပါဝါပြီးတော့အဲ့မှာလဲကျွန်တော်တို့ကနှစ်မျိုးဝင်ပြိုင်ခွင့်ရတယ်ဟုတ်ပါဘူးဘာလို့ကျွန်တော်တို့ကခုအာကသာနေကိုပြိုင်အကုန်လုံးရှောက်ပြိုင်နေအကုန်လုံးရှူနေမှာစူရင်တော့လဲအဲ့ဒါဖက်နေနေတာကြာမှာစူလို့ခြားနိုင်ငံလေးတွေကိုလဲကျွန်တော်တို့ကငါတို့နှစ်မျိုးလောက်ပြိုင်မယ်ဟုတ်ကဲ့ငါတို့နှစ်မျိုးလောက်တော့ယူမယ်ဟုတ်ကဲ့ကျွန်တော်တို့အဲ့လိုမျို
ตาแล้วเราก็ช่วยเลี้ยงดูตัวเราก็มีเกณฑ์อากาศอาเปียดด้วยเราช่วยเลี้ยงดูอยู่แล้วแต่แกแล้วช่วยยามแบบใหญ่เหมือนเลี้ยงดูเป็นใหญ่ได้ใช่ชาโอ้กัมพูชาเอเชียตู้แล้วช่วยยาวเราก็ซีซั่นเนี่ยมีอ่ะช่วยเลี้ยงดูตัวใหญ่กว่าเลยชาตอนไทยแลนด์กับนักกูยาเลยเราลาโอยาเลยรู้ป่ะเนาะโอ้ตัวเราอยากเอาเลยเราก็โกโล ซีเซ่นไปไหนเงี้ยเลยบ่เนาะด่าတော့ဟိုဝန်သားဇာလေးတွေပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျာဥက္ကမဥက္ကမဟိုဘောเนาะစီကိမ်းမှာကြတော့ဒီဝိုင်းချင်းอ่ะကျွန်တော်ပြိုင်ပွဲအမျိုးအစားဘယ်နှစ်ခုများထည့်သွင်းခြင်းပါတယ်လို့ကျွန်တော်တို့ပြိုင်ပွဲမျိုးအစားကအားလုံးတတ်မှတ်၄မျိုးပဲဟုတ်ကဲ့ပြိုင်ပွဲအမျိုးအစား၄မျိုးပဲတော့ကျွန်တော်တို့တကယ်ရွေးဆွဲရွေးဆွဲထားတာကျွန်တော်10မျိုးရှိ
ဒီကျွန်တော်တို့စတင်တီထွင်တဲ့ဟိုကဒီလေးမျိုးကိုစခတ်ခဲ့ကြတာပေါ့နော်အခုအဲ့မှာလေးမျိုးမှာဟလာအခုကြောက်ကြလေးလေးမျိုးဟုတ်ကဲ့နိခလေးလက်ဒီလေးမျိုးပဲနောက်ပြီးတော့အခုနောက်တဲ့ဒီကမ္ဘောဒီးယားစီးကိန်းမှာထပ်တိုးလိုက်တာကြတော့မစ်လို့ခေါ်တယ်ကျွန်တော်အာဂလာနီရဲ့6ယောက်ကစားတယ်ဟုတ်ကဲ့6ယောက်ကစားတော့ကြောက်ကြလေးသုံးပေါင်းမိခလေးသုံးပေါင်းနဲ့မစ်ဖြစ်တာမစ်ကျွန်တော်
to know a chicken and teach out checker. No, Chibia, Chigwin, Du, Poa, Pana, Pamia. I chow checku, chow your gun, you know, ma. The audio of Madu on cut. The audio of Madu on cut. Oh, ma. On so much Chibia can't and what Chigwin cut. Do up when Chibia do cut. What Poa come, eh? Pana come and not your got chow up Pamiaka. Oh, I look chow out the wine lay, ma. Damaya. Oh, and I'm new web, then we. ดาเปียงเวอนิวซาตะคู่แล้วตะคู่จ้ะတော့ဒီဟိုနင်ခြေပြားခြေခွင်ပဲအော်အဲ့ခြေခံအထီ၆ချက်ကိုမျိုးတူခါတယ်အော်မျိုးတူခါတယ်ဆိုတာအကူက ဒီဘက်နောက်6ယောက်ကပြီးပြည့်6ယောက်ကအော်ဟုတ်ကဲ့အဲကြောင့်6မျိုးကိုကျွန်တော်တို့မျိုးကွဲရမျိုးတူနောက်တစ်ခုကြတော့ကျွန်တော်လင့်ကင်းလို့ခေါ်တယ်အတွဲဒီခြေပြားခြေခွင်ဒူဖွာဖနောက်ဖမျက်ကိုကျွန်တော်တို့6မျိုးလုံးကိုတစ်ပြိုင်တည်းခတ်အော်အ6လုံးခတ်တာ6လုံးတယောက်ချင်းအတွဲ6လုံးခတ်အော်ဟုတ်ကဲ့အဲမအကူအဆိုး6လုံးခတ်ပြီကျွန်တော်6လုံးခတ်အော် ကျွန်တော်ခပ်ပြီးကောင်းတယ်မျိုးခံတယ်အဲ့လိုမျိုးကိုချောက်ရောက်ကချောက်လို့တမျိုးတမျိုးမျိုးဟိုဘယ်လိုချောက်ဘလို့ချောက်လို့ခံမလားဟိုအခြေခံအထိချောက်ချက်ဟုတ်ဟိုနေအတွဲပြိုင်ဘလို့ခေါ်တော့သုံးမျိုးရှိသွားပြီပေါ့နော်နောက်တစ်ခုကကြာတော့ကျွန်တော်တို့ကနည်းနည်းလေးအစင်မြင့်လိုက်တယ်ဟုတ်အစင်မြင့်လိုက်တယ်ဆိုတာဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီတဲ့ကျွန်တော်အစင်လေးတစ်ခုမြင့်လိုက်
jam crock this or the chill on the town. Set together the moves and look cold cut up and out of quite your chin. General Ocean are touchy, yeah. However, being touchy quick. Okay. Now we got tattoo. Tattoo, your general Russia, the baby to do, see you next time.
ကျွန်တော်တို့အာဂသာနီလေးတွေပါပါလာအောင်ကျွန်တော်တို့ကတပြေးပြေးထည့်ရတယ်တပြေးပြေးထည့်ရတဲ့ခါမှာဒီဒီကောင်ကြတော့စကန်ထရီလေဗယ်ဖြစ်သွားတော့ဟုတ်တယ်နည်းနည်းလေးနောက်ချင်းဆိုရင်လည်းကျွန်တော်တို့ကဟိုကျွန်တော်နောက်ဖွားနောက်ဖက်နောက်ဖက်မြက်အဲ့အဲ့သုံးလုံးလေးနဲ့သုံးပြီးတော့ကျွန်တော်တို့ကသူတို့ခတ်နိုင်အောင်ကျွန်တော်တို့ကအဲ့ကသာနီလေးတို့ဒုတိယအဆင့်နဲ့ထည့်ပေးအဲ့တော့ပြိုင
ตรุขัดกระดาษน่ะเอาลุกไปพูดด้วยอะไรรู้ยีซวยท้าบาดทีนี้เนี่ยတော့ตัวเนี่ยอกုံลงเราတို့ဒီกองซูมุรุกองหน่อยพูดโหลกองลงขัดตัดมาจ้ามาบ่เราเลยยีซวยท้าบาดอะคือတော့ดุริยะเส้นเนาะยောက်ล่ะอยู่บ่ครับอ๋อครับครับเดี๋ยวอ๋อนี่เลยอะไรพูดว่าอะไรอะคือบ่เนาะเบยเวกระดาษซะไปแล้วที่วันจีนใส่บาวนซาสอกซาเกิดซะอยู่ 4 จีนเนาะเราเส้นเนี่ยตานี่ซะกันดิไอ้เนี่ยดาวชอกเวไดเนี่ยบีเนี่ยเปลี่ยนไปอยู่เนี่ยบ่กองลงเปลี่ยนไปไอ้อย่างเดเส้นเส้นอะคือ สีไก่ไก่ปวยบ่ไอ้ที่อยู่ตอกชอกขัดขัดลาละเนาะไอ้แต่มาบ่นี่ปฐมาซ้อมถั่วขัดได้สักขัดได้เนี่ยนี้บ่เป็นมาสักขัดไอ้ตรงนั้นเราจะซาบีชิ้นตีนพี่แล้วปวยซัดได้ไอ้เฉยอ่ะเราหุตาบ่จောက်ดอกพี่อ่ะชิ้นเนี่ยบ่อี้มาลุได้ปวยไอ้มาซาบีบ่ปฐมาอุดงชิ้นบ่ซาบีปวยปวยถုတ်ได้ปวยเนาะไอ้มาโกบ่เนาะหลูติมะล่ะปวยปวยอ่ะเบปวยแล้วขึ้นมา ကျွန်တော်တို့ကဒီလိုအဟုတ်တာလေအဲ့ဖျားပွဲတွေလိုက်ခဲ့တယ်လူတိများလာတာကျွန်တော်အဲ့မန္တလေးဝါသူပွဲပေါ့ဟုတ်ကဲ့မန္တလေးဝါသူပွဲကြတော့နေပေါင်းတော်မျိုးမြို့နယ်ပေါင်းတော်မျိုးအကုန်လုံးကအဲ့ကြိုက်ဟိုဖျားကြီးပွဲကြလို့ရှိရင်အကုန်စုကြတာနေရဲကချင်းသမားတွေမျိုးတိုင်းနေပြည်နယ်အကုန်လုံးပေါ့အတီးတီးကချင်းသမားတွေစုကြတော့အဲ့မှာစပြီးတော့ဟိုပြောမယ်ညွန်နိုင်ငံလုံးတည်ပါလားဟုတ်က
တဲ့ချက်လောက်ကျွန်တော်တို့ရှင်းပြပေးပါမယ်ဟုတ်ကျွန်တော်တို့ဒီမန္တလေးဝါစုရှင်းပွဲရနှစ်ပေါင်း100လောက်ပြည့်တော့မယ်ပေါ့နော်ဟုတ်ကဲ့ခင်ဗျတိုင်ဝဲလောက်ပြည်ပြိုင်ပွဲတော့မဟုတ် तू อ่ะကျွန်တော်တို့ဘလို့ခေါ်မလဲဆိုတော့ရှင်းသမားတွေရဲ့အထွတ်ထိပ်ပွဲကြီးလို့တပွဲလို့ပြောလို့ရတယ်ဟုတ်ကဲ့ဘာလို့ तू อ่ะသူ့ရှိမှာကကျွန်တော်တို့ကဒီဒီကလေးတွေကရှင်းသွားခတ်ရင်ဖြားပွဲတွေမှာရှင်းသွားခတ်ရင် तू ကဟိုစုခွေတွေပဲရတယ်ဟုတ်ကဲ့ဖရားကြီးကိုကြတော့ကျွန်တော်ကရှင်းသွားခတ်ပြီးစုပါလှူလာပတ်စံမှာလှူလာလှူလာဟုတ်ကဲ့ဟုတ်ကဲ့အဲ့ပတ်စံတွေပေါ့အမကျွန်တော်တို့အတင်းတင်းခတ်မယ်ကျွန်တော်ဆိုရင်ကျွန်တော်ချင်းအတင်းနိုင်မယ်ရှိတယ်ဆိုကျွန်တော်အတင်းသွားခတ်မယ်ဟုတ်ခဲ့ပြီကျွန်တော်ကခပ်ပြီးကျွန်တော်စုငွေဟိုနေဖះကိုအလူငွေကတော့ရတယ်ဟုတ်ဟုတ်တံခိုးရှိတဲ့ဥစ္စာလေးပါဟုတ်လေကတော့တယ်ဆိုတာဗျဒီပတ်စံနေအားလုံးကိုအဲ့ဒီဝါစုပွဲကော်မတီကနေပြီးတော့ဟုတ်ဒီဖះကြီးပွဲတော့ပိတ်တဲ့ရက်ကြရင်မဟာလုံးကြီးဖះကြီးကိုရွှေသင်္ကန်းကတ်တယ်ဟုတ်ကဲ့ဒါကျွန်တော်နှစ်စဉ်တစ်တိုင်းလုပ်ခဲ့တယ်ဒါကကျွန်တော်တို့ဒီဝါစုကော်မတီစကလည်းတသက်ရှိတယ်ပေါ့နော်အဲ့လိုလုပ်ခဲ့တာပါဟုတ်လူသားကြတော့ကျွန်တော်တို့ခိုးရင်လုံးက3လလောက်လုပ်ခဲ့ဟုတ်တနေ့ဟို3လလောက်ဘူးဆိုရင်ရက်100လောက်ဘူးတိုင်ပွဲကိုနေချင်းပွဲတွေလုပ်ခဲ့တာဟုတ်အဲ့ဒီချင်းပွဲတွေရက်100လောက်မှာတနေ့ဟိုအနည်းဆုံး10ပွဲဆိုရင်အဲ့လိုပွဲတွေတည်းရအဲ့လိုရက်100လောက်ကိုခတ်တာဟုတ်ကဲ့တနေ့10ပွဲအနည်းဆုံးရှိတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါချက်100လောက်ဇက်တိုက်ခတ်တာအဲ့တော့အသင်းပေါင်းဘယ်လောက်လာကြလဲစဉ်းစားကြည့်ကျွန်တော်ဒီနိုင်ငံတကာနေလို့လာကြတာနိုင်ငံတကာလာတဲ့အသင်းတွေလည်းရှိတယ်မကူရီးယားလာလာတို့အမေရိကန်လာလာတို့ဟုတ်ဒါအမေရိကန်နိုင်ငံသားတွေကိုဆရာကိုမမောင်တင်ပေးထားတဲ့လူတွေဆိုရင်ရောက်အောင်ပြန်လာကြတယ်ဟုတ်ဒီဝေးကိုလာခတ်ကြတယ်ကျွန်တော်မြန်မာနိုင်ငံကလူတွေဆိုနေအဲ့တိုင်းပဲသူဝါသူဝဲမရောက်ချင်းသမားမဖြစ်ဘူးလို့တော့ပြောကြတာပေါ့ဗျာအမျိုးပါသွားခတ်ကြရတော့ဟုတ်ကဲ့ဟုတ်ကဲ့ဟိုခတ်တယ်ဆိုတာလည်းအလိုပေါ့ကိုကအကောင်ကြခံပြီးသွားခတ်ရတယ်ခတ်တာဟုတ်ဒါဖရားကြီးကိုလှူခြင်းလို့ချွေးနေဟိုချင်းသမားဖရားကိုလူတာပြန်လူတာပေါ့နော်ကျွန်တော်တို့ကတော့ဗောနော်ပြင်ပါတော့ဝါသူချင်းပွဲဆိုပြိုင်ပွဲပဲမှတ်နေကြတာဗောနော်ဟုတ်ကျွန်တော်တို့ကအလှခတ်ပွဲလှခတ်ပွဲလှခတ်ပြီးတော့ဒီပြိသက်ကလည်းတနိုင်ငံလုံးကတိုက်တာလူတွေလာကြည့်ကြတော့ဟိုလာကြခတ်ကစားကြတော့ပြိသက်ကတအားများတယ်ပေါ့ဟုတ်ကဲ့ပါအဲ့တော့ဒီတကယ်ဟိုပွဲတော်ကြီးကလည်းတကယ်အောင်မြင်တဲ့အဲ့ဒါဒီဖရားပွဲတော်လုပ်တဲ့လူတွေဆိုရင်လည်းအင်မတန်တော်ပါတယ်အင်မတန်ချီးကျူးစရာလည်းကောင်းတယ်လေးစားစရာလည်းကောင်းတယ်ဟုတ်ရက်100လောက်ကိုသူသူဒီနဲ့သူနေညဟုတ်တကယ်ဆိုင်ဝိုင်းကြီးနဲ့ဘာနဲ့အခုဆိုရင်ဒီမဟာမြတ်မဏိခရိုင်ရနေပြီးတော့မှဒီကျွန်တော်တို့ဒီချင်းလုံးအခွဲပေါ့နော်ဟုတ်ကဲ့ခင်ဗျဟိုလေးစားတဲ့အနေနဲ့အာကသချီယုံတီယုံစောက်ပြီးလိုက်ပြီအော်
ไอ้เจ้าหนูมหาเมียมนี่เจ้าหนูเล็กชิเนี่ยปรมัตถ์ขัดเนี่ยชื่อเต็มอ่ะเจ๊อีเว้ยอ๋อภาษาบ้านแกနိုင်ငံတကာအစစ်မီကွင်းကြီးပဲအော်အဲ့ဒါရှုတော့ကိုနေမဟာမြောင်းနေ့ခေါ်ပကဖွဲ့ရနေတော့မှာစောက်ပြီးတော့မှာဒီကျွန်တော်ဖွဲ့ပေးထားတာပေါ့နော်ဟုတ်ကဲ့ကဲ့အဲ့ဒါလည်းတကယ်ဟိုညီမဒီကျွန်တော်တမိုင်းတော့ကမှာတော်တော်လေးပျော်ရွှင်စရာလည်းကောင်းတယ်ဘာသူချေးရုံကြီးဆိုကြီးပဲက
ก็ซิมีลงไปได้บ่เนาะถ้าเราว่าตัวป่วยไอ้สารนี่ป่ะพยาบาลเราอยู่ได้อ๋อเนี่ยพยากรรมการดูจริงๆแล้วตะโบจ๋าเลยอ๋อเราเชิญมาดิอารมณ์ว่าเนี่ยตะโบจ๋าเลยว่าสุชิมวยอยู่ป่ะตัวตะนิดตะขาบ่เนาะตะนิดตะขาโอเคๆเนาะอู้บ่เนาะอ๋อล่ะบ่เราดีวายเนี่ยกระดาษมาดิเนี่ยชิมมาบ่เนาะชิมมาดิชิมมาไอ้ป่วยตะไส้นี่ตัดตาบาผิดโลอะไรไม่ป่วยนี่ตัดจ๋าเลยอ่าเชิญผมบ่มันตู้เนี่ยโหตัวเนี่ย กันเอาไว้ไม่ว่าดนาลุเล่นสื่อตัวงงๆเลยเนี่ยสักขัดเกยล่ะบ่เนาะโอเคอ่าดําอยู่บ่ตู้เนี่ยตองนุ่งนี่สิจ๋าบ่อะเต็นอมีนี่แหละขัดจ๋าเลยอ่ากันเอาไว้ลุเล่นตัวอะไรบ่เนาะอะเต็นอมีนี่ขัดจ๋าอโชจ๋าก็เลยกูเนี่ยบวยรู้หลูหามิวเลยบ่มาไม้คลีสุดแล้วเยซานีดูแต่ตัวอะเต็นตัวก็กုံดูเลยอะเต็นน้องอะไรสิเนาะโหษานีแม้ผิวๆเว้นหลูอ่าสิแหละษานีแม้ผิวๆเลยเช็ดแม้เอเอเว้นหลู เอ็มย้ายอยู่ป่ะเหรอฮะอันนี้เลยเนี่ยกูก็กုံนี้กูพอจ้ะแล้วคุณน่ะไปแล้วเนี่ยชาตัวแล้วโอเคจ้าแล้วตะเกียบเราพุทธะยาบาดิอ๋อกองสมโมนี่โหวาสุชิมวยโหเป้อยวยอ่ะซะพี่แล้วซะพี่คัดแท้เลยวาสุชิมวยเราอยู่ก็วาสุชิมวยเราโหว่าคุณน่ะบลูบ่ซะตินตาแล้วก็ตินพี่แล้วฮะ ป่วยทุบดอคนละเส้นนี่ตาลอกก็นี่มาไอ้วาซูมาไปซะป่วยทุบดาอ๋อครับมาอู้ตัวซะถั่วเดป่วยป่วยอ๋อครับมาโอเคอ๋อครับโอเคสักครับไอ้นี่ตาลอกอ๋อเส้นนี่ตาไอ้อันนี้กูท้าวชอกเว้ยบ่กูเฉยนี่ท้าวชอกเว้ยนี่เส้นแล้วจนว่าวาซูเว้ยโหโหเน้มาละนี่ดาวาซูเว้ยโหเส้นตัวขับบาดอ๋อเป็ดกั่วเป็ดกั่วดาไม่ใช่แกอ๋อครับมาโหนี่เลยอ๋อจนเราเป็ดกั่วไม่ใช่ เชื่อตัวเด็กจิ้มเด็กจิ้มป่วยเนี่ยบ่ตายนี่ตายนี่เราป่วยตายนี่เราไม่ตายไปแล้วบ่โอ้นั่นเป็นเสียงเราลากขึ้นมาตัวตีน้าอยู่ป่วยตายนี่ไม่ตายไปอะไรไม่มีสิ่งอ๋ออีบ่อีบ่อีบ่โอเคเข้ามาประเด็นเดียร์เนี่ยมีท่าอะไรที่เชื่อเราจันทร์เราไม่พิจารณาเนาะที่วันนี้สาวเนาะยามาเป็นเวชิงเนี่ยสาเกล้าเลยเราไม่พิจารณาเชื่อเราดูเนี่ยมาเชื่อเราอากาศนี้ เราดูปิวคิดกันเนี่ยสาดเองเลยดูเราดูว่าตั้มมาทาวะเลยดาเลยเราดูอะไรก็โอ้เที่ยงเที่ยงมาตั้มมาแค่ไหนไม่บอกเราเท่าทาเลยเนี่ยตั้มมาแค่ไหนเราดูที่เท่าทาเลยเนี่ยพยายามมาสู้ยี่เราดูที่คิดแต่อยู่ห้องปิวมิวคนนี้บอกปีมิวไม่ใช่เด็กดาเราดูที่เนี่ยเราเชี่ยวในนี้ไปหมดเลยไอ้มาเนี่ยเราไอ้มาชีเด็กที่ยาโกนี่ทุก แต่ก็เราต้องอย่าทนยึดเดินไม่อยากเลยไอ้มาอยากกูอุ้มเข็มบ้าตู้เย่อยากกูนี่มาจันทร์เราซีรีส์เบียกเลยตัดสูตรด้วยซีรีส์เบียกเลยตัดสูตรโอ้จันทร์เราอันนี้ด้วยมาไอ้ซีรีส์เบียกเลยกูไอ้ที่ตุ้ยสีดอกทุบพอละบ่ทุบพอเลยขามาเท่ามาบ่ายด้วยตัวซีรีส์เบียกเท่ามาจันทร์เราช่วยซีนดูดองกูซีนดูดอดีช่วยประดับใบดีมือประดับใบดีตุ้ยเลยตุ้ยเลยไอ้เท่ามันนี่มาจันทร์เราช่วยเชื่อลงหัวเชื่อลงนี่เลยตุ้ยเลย ด้วยเหรออะไรที่สีดีกูจันทร์รู้ว่าดีสั้นเสียไรเราบุจันทร์ตะเกะดีไหนเนี่ยนะครับที่จะเชื่อในที่พิสูจน์ดีสั้นเสียไรเลยค่ะมาที่คิดกันลงกันในบ้านท้องหาเราก็ที่ปิวคิดกับที่สีดีรู้ตั้มมาเลยตั้มมาได้ด้วยจันทร์รู้เชื่อลงมาเลยที่จันทร์รู้ปิวคิดกันนี่เรามาสั้นเสียพอเข้าเลยรู้จันทร์รู้ว่าตั้มมาเลยไอ้ตัวช้าไหนเงี้ยเนี่ยรู้มาจันทร์รู้ทุบบาลุยิงคนเลย ไม่เอาหรอกเชื่อเอาหรอกทำไมเท่าทารีทำไมเท่าทารีที่ต้องชีวาเลยที่เชื่อลงนี่ที่สุดเลยชีวาเลยอะไรแบบนี้แกมาทำแล้วทุกคู่มีอะไรบ้างที่เนี่ยวันนี้มาอดีตก็ชีกันในบาริลูเอวิเปิลูเลจิอาเลสุดาเดี๋ยวเราไปชีวาที่เนี่ยอ๋อดีก็รอโอ้อารมณ์ลงแล้วที่ตรงรอบเนาะโอเคใช่ไหมก่อนสู้เลยชีวาเลยเชื่อทุกคู่แต่เดี๋ยวจะเล่นที่ที่ก็รอที่มีอะไรรอที่มีอะไรมาบอกเบียร์พี่อารมณ์ชีกันบอก
chicken is going to be chicken, chow milk, chicken, two poor panam for me. Okay. And I will change that to me so I did from my queen to two. Queen will tell you, Mamma, Jetchy, young two are there. Okay. My chillonet, 12 year lady, and okay. Chicken, you buy nine, be ma, now buy your ma, to car, chin yi, the queen two. Okay. Chillonet, do it, okay. Hello, lady, and ตัวนี้จริงๆตําหยอดผู้สวยเนาะเฉิงกาละบลาหลอกจาได้มั้ยครับเนี่ยจวนจวนนี่เนี่ยตําหมอบัวเราตลอดจาเลยจารย์เราไปตลอดสวยแม้เฉิงกันโตแก่ตะเนหลอกตัวเลยฮะตะเนหลอกสออเบยอญาบ่เนาะเฉิงกันตั่วเฉิงกันตั่วเลยไอ้ล่ะพี่มาชี้บาญาควรชูตั่วจริงจาแม้ตลอดมีมิตรเนี่ยตลอดเจนน่ะ 5 ตัวจะเจียนโอเคกูเฉยบ้าตอดน่ะตลอดจ่ายตอดมาเนาะโอเคตอดว่ะตัวเราก็ชี้บ้าตองกันน่ะหลอกตอดเลยอ๋อโอเคอเป้ญาล่ะกูบ่ญาบ่เบ้ก็รอง้าตองหลอกกูอ๋อนี่ง้าหลอกไม่รวยอูเนาะครับตัวเราเปล่าน่ะปลามาไม่ทันอ่ะตอดจีนเราไม่รวยอูเนาะตะเกยว่ะโอเคครับเนี่ยเจื้อตึมมาได้กูน่ะตะคู่เราไม่ไปได้ครับเนี่ยจนเราก็มาในงานตะไหนกันลงนี่เนี่ยบ่เนาะไวน์จีนนี่จิ้มป่ะเบลูเนียนี่มาจิ้มป่ะจ่ะบ่ดิจิ้มป
ဟိုရန်ကန်ရှင်ပြူအလူပွဲတွေနောက်ဖျားပွဲတွေဖျားထီးတင်ပွဲတွေဖျားပွဲတွေနောက်တချို့ဖုန်းကြီးပြန်ပွဲတွေပါလေအဲ့လိုမျိုးတွေကျင်းပွဲအဲ့လိုကျင်းပါတယ်ကျင်းပါနောက်အဲ့တော်တော်များများပေါ့အဲ့အလူပွဲတန်းတွေရတော့ကျင်းပါတာတော်တော်များတယ်တချို့ကြောင့်လေဖိတ်ခေါ်ပြီးတော့ကြည်ကျင်လို့တည်မလားနောက်ကပြီးပါအောင်တော့ပါတော့အဲ့လိုမျိုးတော့ရှိတာပေါ့ဟုတ်ဒီကျွန်တော်တို့ရန်ကုန်မှာဆိုလေအဲ့
ါတစ်ချက်တော့ပြောပြရပေါ့ဒီအဲ့လေးကိုတစ်ချက်ကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်တို့ဒီမြမရိုးကချင်းလုံးအာကသာမှာချင်းကဒီအရင်ကတ်နဲ့အရင်ကတ်ဆိုတော့နှစ်ခုရှိတယ်ဟုတ်ကဲ့ခင်ဗျအရင်ကတ်ဆိုတာကကျွန်တော်တို့ဒီခြေဘွားတစ်ချောင်းစာတော့ရှိတဲ့နေရာမှာခြေတော့တစ်ချောင်းကိုချပြီးတော့ခတ်ကစားတာအရင်ကတ်အရင်ကတ်လို့ခေါ်တော့ဗောဗျာမနောက်ပြီးတော့ဒီလိုကျွန်တော်တို့အခုလိုဝိုင်းခတ်ကစားနေကြတာဟာဒီ6ရောက်ဝိုင်းခတ်ပြီးတော့တယောက်တယောက်ပို့ပို့တော့ကောက်ခတ်နဲ့ခတ်နေကြတာကဒါကကျွန်တော်တို့အရင်ကတ်ဟုတ်ကဲ့နှစ်မျိုးရှိတယ်ဗောနော်ဒီခုနပြောတဲ့ပလင်းတွေပိုင်းနဲ့ခတ်တယ်ဆိုတော့ဥစ္စာကချင်းအရင်ကတ်ဗောအဲ့ဒီမှာမှတခုဗောနော်ကျွန်တော်တင်ပြကျင်တယ်ဒါဒီအခုမေးမြန်းမှုရဲ့ဟိုအကျိုးကျေးဇူးအဘဖြစ်မှာပါကျွန်တော်လည်းဒီမိကုန်းဟိုအချိန်အများကြီးဖြေခဲ့ပြီမယ်ဒီရုပ်စာလေးကိုအခုလို့ကြုံကြိုက်တော့မှဒီ Apple ကနေပြီးတော့မှမေးတဲ့အချိန်မှာဒီရုပ်စာလေးပြောခွင့်ရလို့အတွက်လည်းကျွန်တော်ပြောခဲ့ပေးပါမှာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့ဒီအရင်ကတ်ဆိုတာကကျွန်တော်တို့ဒီဟိုးအရင်ကျွန်တော်တို့ဒီချင်းပညာရှင်ကြီးတွေရှိခဲ့တယ်သူတို့ကနေပြီးတော့မှချင်းလုံးကိုရွဲနဲ့ကစားကြတယ်ဟုတ်ကဲ့ခင်ဗျာရွဲဆိုတာကကျွန်တော်တို့ဒီဖန်လုံးပေါ့ဟုတ်ကဲ့เนาะအောက်ကြနဲ့ကွဲတယ်ဟုတ်ကဲ့တစ်ချက်အတိန်းဆောင်မခံတဲ့ဥစ္စာဟုတ်ကဲ့အဲ့ဒါဒီကိုဟိုနဖူးပေါ်တင်တာတို့ဂျိုင်းနဲ့ညက်တာတို့ပခုံးနဲ့ညက်တာတို့ဟုတ်တယ်ဟာလားတစ်ခါတည်းနှလုံးလုံးမြောက်ပြီးတော့ဖမ်းတာတို့ဟုတ်တယ်အဲဒါမျိုးတွေပေါ့ဒီခြေရောက်တစ်ချောင်းရက်ပြီးတော့ခတ်ကစားနေရတာဟုတ်ဒါဟိုချင်းရွယ်ပညာဆိုဟိုးကျင်နေရရှိခဲ့တယ်ဟုတ်ကဲ့အဲ့ဒါကလည်းအခုကျွန်တော်တို့ဒီမြန်မာပြည်မှာတော်တော်ကြီးကိုတိမ်မြုပ်လာခဲ့လေပေါ့เนาะချင်းရွယ်ပညာကျွန်တော်အခုလောလောဆယ်ကျွန်တော်အခုနောက်ဆုံးတွေ့ခဲ့တဲ့ဥစ္စာကတော့ကျွန်တော်တို့ဆရာကြီးဦးစေဘူးစိန်ရဲ့တမီးပေါ့เนาะဒေါ်မမော်စိန်ဆိုတာရှိတယ်သူကဒီကျင်းမှုဦးဌာနကတိကပေါ့เนาะချင်းလုံးနဲ့ရောက်နေခဲ့တာချင်းလုံးနဲ့ဒီချင်းပညာရှင်ပေါ့ချင်းပညာရှင်နဲ့ဒီကျင်းမှုဦးဌာနမှာရှိနေတယ်ရှိတဲ့သူကနေပြီးတော့မှဒီချင်းရွယ်ပညာဆိုတဲ့ကနဒီချင်းပညာဒီချင်းအရင်ကပညာဟိုကျန်းစာကိုဒီပြုစုလိုက်တယ်။ကျန်းစာကိုဒီပြုစုပြီးတော့သူကဒီကျန်းစာကိုတင်ပြပြီးတော့သူ MA ဘွဲ့ကိုရယူတဲ့အခါမှာဒီ MA ဘွဲ့ရရှိသွားတယ်ပေါ့ချင်းလုံးဒီမြေမှုယူထာနာနဲ့ပေးတဲ့ MA ဘွဲ့ကိုရသွားတယ်ပေါ့နော်။ရသွားတဲ့အခါမှာအဓိကတော့ဘယ်လိုခေါ်မလဲဆိုတော့ဒီပညာရပ်ကိုစစ်ဆေးပေးဖို့ဒီမြန်မာနိုင်ငံချင်းလုံးဖွဲ့ချုပ်ကနေဒီမှာမြန်မာနိုင်ငံချင်းလုံးဖွဲ့ချုပ်ကတော့တာဝန်ရှိတဲ့
channel what toy of the channel of you, Sissy Bigabari. Sissy Bidoma, the channel of you net, the Domomo say no, Sissy Mimia Moody, Lo Bidoma, General, a TV jet you get up, no? A TV jet you get it to air. The chance of you are who the Mabi Mapama Uzo, Chenum, the champion, the chin you have been here. Chance of you, but my own chance of you to hoop your baby. Pippi Deptin, oh, the chance of you, Pizu Jedale, Domomo say, I let Chenon into the Chapa Mokari, top pump, a moojong, Guale, Sissy Mimia Moody, to do our own in Bidoma, and me well, Yashi Daba. Don't need to do that, Chenoale, the ဒီသူတို့ရှင်ချင်းဝင်ကြီးဌာနမဟုတ်ဘဲနဲ့ပြင်ပချင်းပညာရှင်တယောက်အနေနဲ့ဘာရောက်စစ်ဆေးပေးခဲ့တဲ့အတွက်ဒီအက်ပါမောခဆိုလဲကျွန်တော်ရရှိခဲ့ပါတယ်ဟုတ်ကဲ့ဒါတော့ခုနဟိုနေမေးတဲ့ချင်းရဲ့ပလင်းနေလို့ဘာလို့ဆင့်ခတ်တယ်ဆိုတာကဒီချင်းရဲ့ဟိုပေါ့အရင်ကလေးပေါ့နော်အရင်ကလေးကမှဟိုပြေးပြင်းတဲ့တီထွင်လာကြတာပေါ့တီထွင်ပြီးတော့မှမခက်ခဲအောင်တဲတဲ့ရင်ဖို့ဖြ
ချင်းကြီးလေးမျိုးချင်းလက်လေးမျိုးလေရွေးတဲ့လေးမျိုးကိုခက်ကသားမယ်ဆိုရင်လေးပေါက်တန်းလို့ခေါ်ပါတယ်။ဟုတ်ကဲ့ခင်ဗျာ။အဲ့ဒါပါလဲလို့ဆိုတော့ကျွန်တော်တို့ဒီချင်းလုံးကိုချင်းလုံးခက်တာချင်းကြီးပါ။အမမြင်ရတဲ့ချင်းကိုခက်တာချင်းလုံးပါပဲ။ဟုတ်ကဲ့ချင်းလုံးခက်မှချင်းခက်တယ်လို့ဖြစ်မှာ။ဒီမှာဟိုပလင်းတွေပေါ်တက်ပြီးတက်ပြီးမတက်ရပြရင်တော့ဒါစကပဲ။စကပဲ။အဲ့တော့
chin ma khat ta lu ma ya ya a ko lo khat na ya chin ji su le be nya le be khat na ya get get pyan mwe ni ma pi ye ni ba ra pyan mwe a ji ma do bu no se paw dan so no da a ji ma do ji ma do pyan mwe bu no ai the ma ma chano lu ga belo thap pi lo de cha le shin pya ba ma a long le ti yaw lu ba bu no chano lu di chano lu yu ga chin long a ga da ni ma di a myo sa 4 myo shi de เนี่ยမျိုးသားပထမဆုံးကဗေညာဆုံးဟုတ်တယ်ဗေညာဆုံးသားကဥမာချင်းတစ်မျိုးဘယ်ရောညာကိုခတ်ပြအော်ဒါဗေညာဆုံးပြိုင်ပွဲမျိုးစားဟုတ်တယ်ပြီးတော့မျိုးတူခုနကျွန်တော်ဟိုနိုင်ငံတကာပြိုင်ပွဲမှာခတ်တယ်လို့မျိုးပဲမျိုးတူဥမာကျွန်တော်မဟာဓူးဆိုရင်မဟာဓူး6အောင်လုံးတစ်ဝိုင်းခတ်ရတယ်အော်မျိုးတူထဲဘွားဆိုထဲဘွားဟုတ်ဟုတ်အဲ့ဒါမျိုးဆိုရင်ဒါကမျိုးတူပြိုင်ပွဲနောက်မျိုးကွဲမျိုးကွဲသားတယောက်တစ်မျိုးစီမတူအောင်ခတ်ရတယ်တယောက်ကမာဓုခတ်တယောက်ကဒေဝကျွန်တော်ဆက်လွဲဝိုင်ကြီးဒေမနောက်မဟာအဲအဲ့ဒါမျိုးဒါပြိုင်ပွဲဟိုမျိုးခွဲပြိုင်ပွဲနောက်အတွဲအတွဲဆိုတော့တူချင်းခတ်ရတယ်ချင်းကြီး10မျိုးရှိရင်10မျိုးလုံးတွဲနိုင်လားဘယ်နှမျိုးတွဲနိုင်တယ်လဲအဲသူရဲ့ဥစား10မျိုးလုံးက12မျိုးတွဲနိုင်လား15မျိုးတွဲနိုင်လားအဲအဲ့ဒါမျိုးတယောက်တည်းမကြအောင်ထိန်းပြီးတော့တယောက်တည်းခတ်ရတယ်ဒီချိန်မှာခတ်ကျင်တယ်လည်းခတ်လို့မရဘူးဒိုင်နေနဲ့ဒီချင်းပေါက်ကမှန်နေမှဝင်လမ်းမှန်နေရမယ်ထွက်လမ်းမှန်နေရမယ်အဲအဲ့ဒါမှသိချပေးတာပေါ့နော်အဲ့အတွဲပြိုင်ပွဲလည်းရန်ခဲ့ပါအဲ့တော့ပြိုင်ပွဲချင်းလုံးပြိုင်ပွဲဥစားကိုတုံးသက်ကြည့်လိုက်ရင်ချင်းအမျိုးအစား30ရှိမယ်ပြိုင်ပွဲက4မျိုးနဲ့ခက်ကြရမယ်ဘယ်ညာသုံးခန်းကဏ္ဍပါရမယ်မျိုးကွဲခန်းကဏ္ဍပါရမယ်မျိုးတူခန်းကဏ္ဍပါရမယ်အတွဲခန်းကဏ္ဍပါရမယ်ဒါမှကျွန်တော်မြတ်ချင်းလုံးပြိုင်ပွဲကနှစ်တာရှိပါဟုတ်ကဲ့အခုအောင်နိုင်ဖိုးလဲအခုတော့လောလောဆယ်နားနေရတာပေါ့ဟုတ်ပွဲတွေလောလောဆယ်တော့ပွဲတွေကရင်တော့လို့တိတ်တော်မရှိတော့ပါသွားတော့ပါသွားတော့နားလိုက်ဟိုပွဲရှိလို့ရှင်ထွက်ခတ်လိုက်ပေါ့အဲ့လိုပဲလုပ်ခတ်နေရတော့အေးပါအေးပါအေးပါညီအဘလို့ပေါ့ညီလေးတို့ပေါ့လို့တို့ပြိုင်တို့တချို့ဘောပေါ့နော်ပွဲတော်ဒီမှာဖိတ်ခေါ်တာတော့ပေါ့ဆိုရင်တော့ဟုတ်အဆင်ပြေတာပေါ့လိုက်ကစားပြီးတာပေါ့နော်ကစားပြီးတယ်ဗျနောက်ပြီးတကယ်လို့ပွဲတိုက်နေရင်တော့တကယ်လို့သူတို့ဘက်ကပွဲရွှေ့ပြီးလိုက်ရင်တော့ကျွန်တော်တို့ပွဲကိုအဆင်ပြေအောင်ညှိပြီးတော့ကစားပြီးတယ်တကယ်လို့ပွဲတိုက်နေရင်ဆိုရင်တော့ဟိုဘက်ကအရင်ဆုံးဖိတ်ထားတဲ့လူကိုဦးစားပေးရတာဦးစားပေးရတာပေါ့နော်ဟုတ်ဟုတ်ကဲ့ဦးညီလေး Facebook မှာတော့အခုလိုကြည့်ကြည့်ရတယ်နော်အကန်နဝင်းလူအွန်လိုင်းပြူဆိုပြီးတော့သူချင်းပေါက်ကြီးပေါ့နော်ချင်းပေါက်ကြီးကိုခတ်ပြရတယ်ခတ်ပြတဲ့အခါကျတော့ရည်ရွယ်ချက်ကလေးကညီလေးဘလို့ရည်ရွယ်ချက်ကလေးနဲ့အလူမျိုးလေးတွေဒီလို Facebook ပေါ်ခတ်ပေါက်လေးတင်ပေးတယ်ဘလို့ရည်ရွယ်ချက်ကလေးတွေအဓိကတော့ဥဒ္ဓဘောလိုင်းပေါ်မှာလည်းကျွန်တော်မတွေ့ရကြကြပြီတွေ့ရကြတော့ပြီးတော့ချင်းပေါက်လေးတွေမေးထားတော့အချင်းပေါက်လေးတွေတင်ပေးတယ်တင်ပေးနေကျန်တဲ့လူကျန်တဲ့လူငယ်တွေရောနောက်ဝါသနာရှိတဲ့ကစားသမားတွေရောကစားနိုင်အောင်လို့ဒီချင်းလုံးလေးလည်းဒီချင်းပေါက်တွေရောဒီရိုးရချင်းလုံးကိုအကုန်လုံးပြန်ပွားအောင်လို့ကျွန်တော်ကကိုတက်တဲ့စွမ်းသလောက်ပညာနဲ့အကုန်လုံးကိုတက်စေချင်လို့လိုင်းပေါ်တင်ပေးပြီးတော့တင်ပေးပါဒါပါညီလေးစားပါနော်ညီလေးဟုတ်ကဲ့ပါကောင်းစုကောင်းစုမဟုတ်အောင်ကိုအကိုကအခုအရင်တော့ကတော့ကျွန်တော်တွေ့တဲ့အခုဒီမှာအဲချင်းကြီး10မျိုးခတ်ပြတာတို့အထီး6ချက်လေးခတ်ပြတာဟုတ်အဲ့ဒါလေးအခုတော့အခုဝါသူချင်းဘိုးတော့လည်းငဲငယ်တော့လည်းတွေ့ရတယ်အခုပုံလေးဟုတ်ကဲ့ဟုတ်အခုရောအခုအသက်ရရအခုလိုက်ကစားနိုင်သေးလားခင်ဗျအခုလည်းပဲကျွန်တော်ပြောရရင်တော့ပွဲတွေကတော့တိတ်မရှိဘူးပေါ့နော်ဟုတ်ကဲ့ဒါပေမဲ့လည်းဒီအမျိုးမျိုးအနေနဲ့မှာချင်းဝါနာရှင်ချင်းသမားတွေဝါသနာရှင်တွေရှိတယ်ဟုတ်ကဲ့ရှိတော့သူတို့ကနေမှအော်ဖိတ်ခေါ်ရင်လည်းပွဲရတော့မဟုတ်သူတို့နဲ့ဟိုအတူတူခက်ဆိုပုံစံမျိုးလေးနဲ့ဖိတ်ဟောပေါ့ဖိတ်ခေါ်ပွဲမဟုတ်ပြင်မဲ့ကြီးရင်ပွဲပေါ့သူတို့နဲ့အတူတူစုံတွေ့ခက်ပြီးတော့ပြောဟိုစုံတွေ့ဖို့ပေါ့တွေ့လက်လက်ပဲမတွေ့ရကြရင်မခက်ရကြရင်ပေါင်းတင်နေစုံတွေ့ကြတာပေါ့နဲ့တော့အခုသွားနေရပြီပွဲရတော့မဟုတ်ပါဘူးဟုတ်ကဲ့ဟာဟာပွဲရှိတဲ့ခါလဲပွဲပေါ့ပွဲမရှိတဲ့ခါလဲရောက်တာကြတဲ့နေတွေကိုချင်းသွားရင်လည်းစုံအောင်သွားတယ်ဟုတ်လဲပွင့်သွားတယ်ဥမာဒီခက်ကြရှိတဲ့တင်မေးရတော့ဘာဟုတ်ကဲ့ဟုတ်ဟိုတလောကကိုရဲအောင်ကျွန်တော်ဒီကောင်ဆိုးမှုဒီစကားဝိုင်းလေးအတွက်ပေါ့လေဟုတ်ကဲ့သူကမ်းလန်းတဲ့ခါကျတော့သူမာဆယ်ခြေောက်ကကြောမလျှော်ပဲဖြစ်သွားတာပေါ့နော်အသက်ရွယ်ရနော်ဟုတ်နော်အားလေးလက်သေးချာလေးကိုပူပါအောင်ဟုတ်ကဲ့နော်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်နောက်တစ်ခုပေါ့ခင်ဗျဟိုပါပေါ့ကျွန်တော်ဒီနောက်လာမယ့်စီကိန်းဒီမှာရောဒီမိုင်းကြီးကပါဝင်ဦးမှာလားခင်ဗျပါမှာပါဟုတ်ကဲ့ခင်ဗျပါမှာတော့ဘာလို့လဲဆိုတော့အခုကျွန်တော်တို့နိုင်ငံဒီရှိတော်ရှာနိုင်ငံတွေရာလေကျွန်တော်တို့ဟိုအားလုံးလူလူကခက်ကစားကြတယ်ခက်ကစားဆော့တတ်နေပြီဟုတ်ကဲ့နောက်ပြီးတော့
ชื่อได้อย่าบูจาดิครับโอเคตรุนี่ได้ชื่อได้อย่าบูจาดิแล้วตะคู่อ่ะจนเราเนี่ยมานักงานเชิญลงอภิเษกอนีเนี่ยอาชาเชิญลงอภิเษกสู่แล้วเราพั่วซี้ไปบาดิอ๋อโอเคพั่วซี้ได้พั่วซี้นักงานบีบ่เนาะพั่วซี้นักงานบีสู่แล้วด้วยเราดีซี้เก้งนี่มาแล้วโหป่าวินผู้ม้าบาดิอ๋อครับม้าบาดิโอเคเพราะว่าเราอุ๊เนาะที่เราไล่งานเลยสิจ้ะเราวันนี้นักงานเลยสิจ้ะเราบลูซันนี่เนี่ยอยู่เฉยเลยครับเนี่ยเราว่าเรา ดีตะไนงานลงไดดันเนี่ยไปยื้อเฉยไปเลยเนาะตะไนงานเนี่ยไดดันเนี่ยไปยื้อเฉยเด้ยื้อเฉยได้คามาเลยเราพวกเป็นไล่ชิมบาจิไม่ใช่หรอกเราอะล่ะใจมวยตะแหนอยู่จิมปาไปแล้วเราพวกยื้อเฉยไปเลยโอเคๆยื้อเฉยได้ไอ้เฉยมาตะคู่เราเราเนเนลีพ่อเจ้าอุนีเนี่ยเนเนลีท้าราก็เราโหเงินได้ตึกเงินได้อยู่แล้วเราไม่อยู่ไปบ่รู้แล้วสู้တော့ นักงานตะกามาตั้วใหญ่ในขาจ้ะเราคลีเนี่ยใหญ่นูตะลุผิดมาสู้ลูกเราเสียคลีเนี่ยแหละอกงขัดหน่อยครับครับมาชุคลีตัวเซเนต้าสัตตะเนต้าลีเนี่ยยังเช่นนูขัดตัดนี่หน่อยอ๋อขัดหน่อยแล้วอะไรนูเนี่ยจะเอาจ้ะเลยเราตุนยาနိုင်ငံโหเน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 เ
the get Nangadaga, same with the Hala, Uma, Sashikan, Goma, Tonze, Jau, and Long Never General, future to obtain me about it. I let Chanang and they go, respect me, Rabba. Oh, okay. General Cool, who are the Urachina Patalu, Kuya, General Kuni down there, Sura, General Rale, Wangi Pinyali, Patalu, Urachini. กูจีนี่แหละอกုံลงบ่เนาะติอ่ะอ๋อมันนี่ได้อ่ะเอาหน่อยพี่อ่ะจังกูอ่ะซื้อหมูรอกูนี่ด่าดิโอเคเอามาอกูรู้แล้วปิ๊บๆซุงนี่ပြောพี่ล่ะแล้วจนเราก็วางตาเลยนอกโหลอัดตาก็เลยกูย่องนี่เนี่ยซินซาพี่တော့จนญีกูเนี่ยซื้อนี่จ้ะโอเคป่ะจนเราเลยโหนอกแท้โหซื้อนี่ผู้เช็คคลีเลยจุดๆๆเซ็นหน้าบ่มั้ยโอเคเซ็นหน้าซะแล้วก็นอกตะคาจ้ะเลยจนเราแทบพี่တော့ ชื่อนี้บ่มั้ยญาติเชิญลงอากาศาดาตีจะไม่กัดดิสิบาตีเลยโอเคๆเอาล่ะเราจะรู้เชิญลงอ่ะที่ซ้ายเนี่ยวายเนี่ยขัดกระซ่าอะไรฮะล่ะกูเบลูซ้ายซ้ายสู่อ่ะเนาะตีจินไนตีขัดลงยาเราไม่เข้าโอเคฮะล่ะเออแล้วเราจะมาเบเช้หมอกกูเบเนี่ยมาเบลูตีลงอยู่ตีอ่ะเลยอืมเบเช้หมอกขัดมั้ยเบลูอ่ะเบลูขัดเนี่ยเบเช้หมอกกูตีอ่ะเลยอืมสู่ว่าดาเดียจะ นอกเข้าใจจนสุซีบี้เปลี่ยนแล้วตินปะไปบ่โอเคโอเคอะกูว่าซ้ายเนี่ยก็เราเราดีกวางซูมูรู้ออนไลน์มีอยู่จนดีโหลญีกูโหลเค้นเนาะเราจีไม่ได้เผ็ดเป๋บ่เนาะโอเคปะเดี๋ยวเจ้าเผ็ดพี่อูซอปวยลีดิบ่เอาไปไอ้มาจี้แต่หลูจ้ะเราเราก็ซาบ่เนาะตัวก็ญีดิแหตัวก็ตัวบ่บาขัดเดญาขัดเดเปาะช้าโกอยู่เออพี่ตัวโหตีลงนี้ดิตัวแม้ตัวอลุ่ยอ่ะดิ เออนอกจากเดียวဖြစ်ပေါ်တယ်မလွယ်ဘူးလွယ်တယ်လွယ်ပါဘူးခေါ်တော်တော်လေးလာထားမှာပဲဟုတ်ကောင်းဆုံးမဟုတ်အခုကိုတာသမီးတွေကိုအခုအနေနဲ့ရောချင်းပညာလေးတွေအခုဘယ်လိုအခုလိုပဲဒီနိုင်ငံကျော်ချင်းလာအကျော်မော်ဖြစ်အောင်အခုအောင်သင်ပေးခြင်းနဲ့စိတ်ကိုရှိတာအခုတာသမီးတွေအင်းသင်ပါတယ်တာသမီးတွေကတော့ဒီခုနကဘယ်လိုအခြေခံနေရတော့ငယ်ကလေးကသင်ပေးတယ် ครับแม้อัตยวยเนี่ยอตันปัญญาจี้ตาတော့จะတော့မခက်ပြကြဘူးอ๋อအခုတော့ตาငယ်កောင်လေးကတော့ခုနှစ်ပေါ့เนาะသူရာဒီចောင်းပွဲတော့စပြီးတင်းနေပါတယ်ရှင်ဟာတော့ကြီးကလေးတွေ့တယ်ကျွန်တော်တွေ့တယ်ဟောအွန်လိုင်းပြောအောင်ညီလေးตาလေးဘောตาသမီးတွေတင်ပြီးဘောဒီလေးစီရင်တော့ရှိပါတယ်အခုစာဘတ်လက်နေရေဆိုတော့သူ့ကိုတင်နေနည်းနည်းငယ်စီတော့เนาะအာအဲ့အတယ်လေးနည်းနည်းရလာရှင်တော့သူ့လေ วาสนาญาณဖြစ်ဖြစ်သူ့ရဲ့ဒီပရော်ဖက်ရှင်နယ်လမ်းကိုတိုးမှာဖြစ်ဖြစ်သူ့ရဲ့ဟိုလေ့ကျင့်တဲ့ပုံမှာမူတည်သူ့ရဲ့ကစားကျင်တဲ့စိတ်ပုံမှာမူတည်ပြီးတော့အေးပါပိုးလေးတော့သူမိပါမှာပါဒါဟုတ်တာဟုတ်ပါဘူးဟောဥရောမင်းခင်ဗျာဟောပါပေါ့ဒီဥရောဒီဝိုင်းရင်ချင်းဖွဲ့နေပေါ့နော်နွေရာသီတန်းနေမှာကြတော့နွေရာသီတန်းနေကိုဖွင့်ဖို့အစီအစဉ်ရှိတာခင်ဗျာရှိပါတယ်ကျွန်
mapung tinara,
Shangun dai dai ne de chelou yo de ta ne na yo shi de. Oh, ho ke ke. Shi lo ai agala hu lo 30 lao be shi lo be. Ho ke. Ne ne le ho chao nyu nyu chao bo. Jet ni. Ho ne phet twa le shi ba de. Ha la. A lo chano lo a di di agala yo le le shi de kha ja lo. A khu nu yai so agala yo nai ma lou ja de. Oh, ho ke ke. Nu yai di tan nan da le di khle di la jet ne so yin agala yo wa ni yo ma te cha ko chin lou ne ba ne nya ne. ကျွန်တော်တို့ဆိုရင်ကြောင်မြောင်းမှာချင်းလုံးရုံတည်ရုံရှိတယ်ဟုတ်ကဲ့ကျွန်တော်ကြောင်မြောင်းချင်းလုံးအင်္ဂလိပ်စီဒီလိုပဲနေရာဒီတန်တန်းတို့ပါလို့ဆိုရင်ကလေးတွေကိုချင်းလုံးမှာပေးတယ်ယူနီဖောင်းမှာပေးတယ်ဟုတ်ဟာတော့တကယ်မင်းသားတွေနဲ့ဟာတကယ်နာမည်ကြီးတွေနဲ့ဟုတ်တင်းဖြစ်တာပေါ့နော်ဟိုပြပြီးတော့တင်ပေးခိုင်းတာပေါ့အဲ့လိုစိတ်ဝင်စားအောင်ကျွန်တော်လုပ်ကြပါတယ်ဟုတ်က
ကျွန်တော်မသိလို့ဒီကျွန်တော်တို့ချင်းုံပေါ့အခုကျွန်တော်တို့ကြီးမနိုင်ချင်းုံပေါ့ဟုတ်ကဲ့ဟုတ်ရှိတယ်ကျွန်တော်ရိုးရချင်းုံရှိတယ်ကျွန်တော်တို့ဒီအဖွဲ့အစည်းကျွန်တော်စက်ကော်မတီပေါ့ပင်တိုင်းရှိအဲ့မှာကျွန်တော်တို့နီးစနစ်မှုရှိတယ်ပါညာဒါပေမဲ့ကျွန်တော်တို့ရှိမှာတင်နေတယ်မရှိဘူးဖြစ်သလားပေါ့ပွင့်လင်းပြောရရင်ဟုတ်ကျွန်တော်တို့ကကလေးတွေဆိုအခုကျွန်တော်တို့ဒီမှာလာပြီးတ
โอเคดาวันตาเสียเว้ยกูเนี่ยตะเกบ่าจนเราจ้าวันตาเสียเนาะกูเนาะอู้กองซุโมแล้วสิอัตตะกะ
เออบลาวชีว่าเลยกูตลอดตะกะกูก็40 ชิป 40 ชิอ๋อนายพี่ว่าญีเนี่ยญีอ่ะ 38 ชิ 38 ชิอ๋อนายพี่ว่าญีเนี่ยญีอ่ะ 38 ชิ 38 ชิอ๋อนายพี่ว่าไงดีเนาะบาไปเอาแต่อยู่อ่ะกูอ๋องซูมุดูเลยงงๆอ่ะกูจนเราจี้ไม่ไหนมางับโยแดนเบ็ดดูเออจนเราจี้ไม่ไหนวินเจ็บเปล่าเนาะจนเราสู้แล้วดากูอ๋องซูมุเพ็ดพี่แล้วสนอเปล่าเราพยาปวยเราเลยมาจ้ะเออกะซ้าไกลน่ะเนาะกูก็เลยเพ็ดมานะครับปิ๊บพี่แล้ว ไอ้ตรงนั้นเราตัวอะไรยังหูกองซูมุเยหูบลูคอมอมโยทมี้บักก็สูงยอกกะทิอ่ะบลูครับเนี่ยเนี่ยเสร็จตามมาเล็กเสอุบะหูอุตตมองเลยอุตตมองเลยเนาะเอออ่าตูเนี่ยตวยเลยพี่แล้วเนาะโพเนี่ยกะซ้าเกิดอะไรแหละบ่ไม่มีเลยกูกองซูมุเนาะตะเกยบอกว่ากูจ่าเราเลยอาจารย์ๆๆนี่ฮะเนาะเตียงเนี่ยเดียวก็เลยวีนี่แหละคิดกาละอ่ะญีเนี่ยก็กู แล้วสิปวยนี่แหละขอเพิ่มมันนะครับปิ้งไลค์กระซ้าเลยป่ะเนาะญีนี่กระซ้าเลยเนาะญีนี่เอ๊ะๆๆอ่ะญีนี่เนี่ยเอ๊ะเอาดีไปนี่มันนี่มานี่ปวยเลยสิอะนี่แหละตัวตาโหเลยสิอ๋อเอ๊ะว่ะเอ๊ะว่ะญีนี่โหเพิกกว่าอเซมเปียบ่เนาะญีนี่ก็พุ่นนําไปเลยติฉะเราเปาะไปเก็บบ่โอเคมาจนเราเนี่ยเอาไหนผู้ว่าจนเราพุ่นนําไปก็0 9 51 9 6 8 ใช่ป่ะอ๋อโอเคครับดาดีไอ้เป้โหจิเนี่ยปฏิบัติดีแล้วมาเลยบ่ดีวายเ
pelu yang mana? Okay, okay. Okay, jadi tu mana? Okay, okay. Lalu jenaruh kulu le lawi jenaruh ebe sekarang lawi lo le, kuyau ni ne, jenaruh di awal ni piu kuang subuh le tu ke jadi tu ne. Lalu jenaruh aro aisy sana belu, kuyau ne jenaruh kuni lo dapun ne mian tau ma, tau ma tu jenaruh yu ya cina pada lu, jenaruh cimana cium dua bo no, sana belu keliri ne musi je. Seling awal aku sih, sih ya, dua bima ni dia, aku perlu kau mula, tiga bima ni masih, masih itu le kaca lo, jangan luar le pun ni bawa, bah di jua jenis pada lu, bah mana le pinjam sih modal mesti, so kali dia perlu kau mula, jadi jawa kau ni dia kalau tu tak terlalu tiga bima. Aima keliru pihon ni jangan lu mah tar ali si ali, no keliru ni disen lajin yang mau keliru juga le jangan lu mah, eh pihon mo keliru aro put kuar aro jangan lu wenzi jina boli, agasah boli, aro keliru aku mana bayi ni lah le, yang ni bayi ni lah, saya ada tak pihon dia tu apa, keliru aro lah lah boleh no, aima jangan lu jangan feeling mo jangan ji ni, ji biro jangan wah, terkeu sejuk apa, dah terkeu tak sih jina. So, di kereta itu di pohon tuah, tak kuang semua tu ni ni tu putih mah, no. Di poli pohon tuah tu tuah bahagia, agak dah poli pohon tuah, jenar tu mungkin tuah le bahagia, generation sih ya, tuah juga jenar siapa, no. Alu, kaya lor le alu, tempat ni siapa masih lor, kaya siapa lor, dan yang termuah aku, dah pun ni bela jenar lor, alu, alu, alu. Arali ulah jenar aku, aku dah di sekawan ni malah aku ni tahu nama. Okay, sejauh apa jenar? Sejauh lebih banyak jenar lu. Ya lili ada jeji malah. Kau dek. Di kelili di kata tu kacian lama, kata lama di makau ni ganjong ni boleh jauh. Jauh dah, okay. Pada mana? Tu kelili tu dunia dunia lili. Ya sahaja, ya sahaja tua lah, baru macam siapa? Lalu tengting muat jenar utau ni. Agak zane betengting. Tengting yang mana? Kalau jenar lu, lu beriba me, pihon gua lu beriba me. Kali ni seguan zala atau gak sabo, no. Macam jenar ucap macam tu le, alu me. Jenar ucap macam, tenan ni seni mubin, nyai si le. Tapi jenar balu a tu, kaje, kiriya aw melak tenan tu ye. Ah kiriya aw lah me he tu di kau ni, yang seguan zala. Ah, baru tu lugu tu lugu kiriya aw, dah me pihon ni. Eh, alu muli ni bo. Acamu bo, acamu seni belajar jenar lu dah bo. Dah muli dia sah jenar lu bade. Kalau guru itu cium ni, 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 jono lebih banyak. Kalau guru ni dia sabo, no. Okey, okey, okey. Kong Sumu, kali baru jauh. Tuah lo, emana ini pun buat. Tuah sekarang jauh le, tuah ni le. Kong Sumu ni jono ni tu jam tu, tuah nama cium laka tu jam la, jono ruhali. Di nebiro apa? Oh, jono tanah saya ampuh ni, payoh jempuh ni. Kini la sendiri nama tu. Oh, cakap
ကောင်းဆုံးမို့အနေနဲ့ရောတခုနောက်ပေါ့အခုလည်းအခုအသက်ရွယ်ရလာပြီကွယ်ဒီစီစီအဲ့နောက်ပိုင်းပေါ့အခုရဲ့ဒီရိုးရခြင်းပေါ့နဲ့ပတ်သက်လို့အကိုရောဆက်လက်ပြီးတော့အကုန်လုံးတကယ်ကိုကစားနိုင်တဲ့အင်အားဘယ်လိုခေါ်မလဲအခုအဖေတို့ပေါ့အသက်ရွယ်ရဝိုင်းဒီကလေးတွေအခုကိုယ်တိုင်ကြက်ကြက်မက်မက်တင်ပေးဖို့အခုစိတ်ထဲမှာရည်ရွယ်ချက်ရှိလားရှိပါတယ်အစီအစဉ်ကတော့ရှိအခုမခါမချင်း ကစားနိုင်တဲ့အချိန်နားတဲ့အချိန်ပေါ့နားတဲ့အချိန်ကြာကလေးတွေကိုပြန်ပြီးတော့တင်ပေးဖို့စားပါတော့ဒါအမှန်ကဲတော့ကိုအောင်ဆုံးမယ်ကျွန်တော်စိတ်ပေါ့နော်ဒါပြဖြစ်တဲ့နဲ့နော်အာပေါ့ဘာလို့အကိုတို့ဆိုတာတကယ်ဒါနာမည်ကြီးတွေနော်ဒါမြမယူအောင်ဝိုင်းခြင်းပါဒါကျွန်တော်တို့လည်းတကယ်တန်ဖိုးထားတယ်ဟိုနောက်ညီလေးအောင်နိုင်ဖြူရောအလိုမျိုးအသက်ရွယ်ရလာတဲ့ခါကျရင်ငါညီလေးကကိုရက်ွ
ကောင်းဆုံးမဟုတ်အောင်တော်တော်လည်းလက်ရှိနေရာပြင်မလားပြင်မလားပြင်မလားမနေတော်တော်ဝေးသွားပြီနော်မိသရာမြန်စရာတွေပါရှိနေတာကိုရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါကောင်းဆုံးမဟုတ်အောင်တော်တော်လည်းလက်ရှိနေရာပြင်မလားပြင်မလားပြင်မလားမနေတော်တော်ဝေးသွားပြီနော်မိသရာမြန်စရာတွေပါရှိနေတာကိုရအောင်ဟုတ်ကဲ့ဟုတ်ကဲ့ပါကောင်းဆုံးမဟုတ်အောင်တော်တော်တော့လည်းလက်ရှိနေရာပြင်မလားပြင်မလားပြင်မလားမနေတော်တော်ဝေးသွားပ
ကောင်းဆုံးမှုရဲ့ညီလေးပေါင်းနဲ့ပြောရုံနဲ့အများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့ဘာပြောကျွန်တော်တို့ဝိုင်းချင်းပြိတ္တတရားလေပြည့်ပြည့်စုံစုံသိရတာပေါ့နော်ဒေါက်တာလေးပြည့်စုံပါတယ်ကျွန်တော်တို့ဒီစီကင်းရစီကင်းမာစာဝင်ပေါင်းရှင်ပြိုင်ဖို့စူးစမ်းခဲ့ရပုံမျိုးနောက်ကျွန်တော်ဒီချင်းသမားတွေလေရွေးစဉ်ရွေးချယ်ပုံမျိုးငငယ်လေးကလေ့ကျင့်ခဲ့ရတဲ
ကောင်းပါမင်းများပြီးသွားတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ပတ်ဒီမှာလည်းဘယ်လိုမျိုးနေကျွန်တော်တို့မင်းများမယ်ဆိုတာကိုဆက်လက်ကြည့်ရှုပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်ပြသည်ဗျာကျေးဇူးတင်ပါတယ်